ချစ်တဲ့ငယ်ချင်းများအားလုံးမင်္ဂလာပါဗျာ Football Kingston ရဲ့နေကျိုးဆိုပါလေဗျာပြန်ဆောင်ကြပြန်ပြီเนาะချစ်ငယ်ချင်းတို့ကျွန်တော်လည်းသမေမစားပြရတာနည်းနည်းလေးကြာသွားတာပေါ့เนาะအာကျွန်တော်ရဲ့ထေဟောင်းကစိုင်းတက်ဖွေးလို့အဲ့ဒါကြောင့်တော်ဝိုင်းကိုဝိုင်းလုံးနေလို့ဝီဒီယိုရိုက်ဖို့အချိန်ကတိတ်မရှိလို့ပါเนาะဒီလိုမရဖြစ်လို့ပါเนาะမမေးလိုက်နဲ့ပါအောင်เนาะချစ်ငယ်ချင်းတို့ကျွန်တော်အားလုံးနေရတဲ့ကြာကောင်းပြီဆိုရင်ပုံမှန်ဝီဒီယိုတွေပြန်တင်ဝပေးပါမယ်เนาะအားပေးကြပါအောင်เนาะဒီနေ့ကြတော့အလောက်ကနေပြန်လာတာနည်းနည်းတော့ကြာပါလို့ရှိတဲ့ဟာနဲ့ပဲအာသမေမွန်အောင်လှုပ်ပြီးတော့စားမှာပေါ့เนาะตาเล่บ่เนาะชิงเจรุดิเนเจรงาติตาเล่ตบพี่รอทําไมมวยๆเล่ซ้อมมาบ่เนาะทําไมปู่ๆเล่พี่รออย่าได้ใกล้ซ้ําบ่เนาะเปียงสุตาเจรุหลุไล่เล่ตบซ้ําในแต่อาสาๆเล่พี่รอบ่เนาะเออตะมาก็ซ้ําเล่ตบนะชิงเจรุพี่รอมีโอกาสจะตัวนี้พี่รอชานานๆเล่บ่เนาะฮะงั้นอย่าเย่แท้บ่เนาะชิงเจรุชมมารอจนมาต้อนเนาะบ่เนาะตะเกลุชิงเจรุต้อนมั้ยส่วนเล่ย่าว่าได้เนาะพี่รออาจารย์มามันน่าสนใจมากทีแกชิมจิ้มเนี่ยมีรอบไปเยี่ยมมาแล้วนะซ่าจะบอกอุ้งยักษ์ทำไมมาซ่าทีเดี๋ยวนี้เจอเลยนะสวยระบายไหมเนาะเลยเลยกูกูมีมีแซนแซนเลยเนี่ยเนาะชิมจิ้มรู้ตัวมีอาซ่าซ่าด้วยเปล่าไปกองก็น้องสาวน้องกูซ่าซ่าก็ทำไมปวดมวยนะบ่เนาะจะนอนมาซ่าแค่ชิมจิ้มเนี่ยยังช่วยบ้างไหมเนาะချင်းချင်းတို့ဆက်ဟာအပ်ကျွေးလိုက်ပါအိယငါတတသုံးဘူးထဲတာလေเดี๋ยวที่ซอยซอบเลยอ่ะน่ะตามวยเลยเนาะချင်းချင်းတို့ရောဒီလိုမျိုးဆိုသမီးစားမှမယ်မလားဗျာခါလေကိုအချိန်မရှိပါမရှိဆိုတော့နော်ရှိတယ်လို့လောက်စားရပါနော်ဒါမှတားမှမယ်နော ဖြစ်ဖြစ်နဲ့ဆက်လာတယ်เนาะရှင်ရုံရုပ်တင်းနေနဲ့များတော့
အရာဒါကြတော့အများကြီးမပြောသေးဘူးပေါ့နော်အာဒါတွေကြတော့လူတိုင်းတောက်စားနေတဲ့စားစားဆိုတော့အဲ့ဒါကတော့ရှယ်ပငါဒါတုံးဘူးမနေစားရတယ်တပူမှလေးကောင်ပါတယ်နော်ရှင်ကဲချင်းချင်းတို့နောက်ဆုံးခုံးပဲခင်ဗျတလုံးလုံးကြံစားတော့နော်ခင်ဗျတလုံးလုံးကြံသွားတယ်ရှင်ကစားလိုက်တာပြောစမလို့เนาะချင်းရတော့တအားမှန်နေရအလောက်ကနေပြန်လာပြင်ပြန်ပါเนาะဟင်းမချက်သေးပါမချက်သေးအချို့တို့တွင်းလေးနဲ့ခမင်းမဲမဲလေးစားရတာပေါ့เนาะချစ်တငယ်ချင်းတို့လေတခါတလေဒီလိုမျိုးလေးတွေစားဖြစ်လာဗျာဒါဆိုဒီနေ့ကျတော့စားလိုက်လို့တော့တအားကောင်းမှာလေဗျအခုလိုမျိုးကျွန်တော်ရုပ်ဝီတို့လက်ကိုကုန်နေသည့်လာရအပေးတဲ့ချင်းငယ်ချင်းတို့ကောင်းလုံးကိုသူကျေးဇူးတင်ပါတယ်ဗျတကယ်လို့ကျွန်တော်ရုပ်ဝီတို့လက်ကိုကြားမယ်ဆိုရင် like share follow လုပ်တော့ပေးပါလို့တောင်းဆိုချင်ပါတယ်ဗျနောက်ဝီတို့တက်မပြန်ဆောင်မယ်เนาะချင်းငယ်ချင်းတို့မမဲလိုက်ကြနဲ့เนาะတတ်တာ